ကျွန်တော်အရင်ကလည်းပြောတယ်အခုလည်းထပ်ပြောအောင်ပြည်တော်စုရထွက်ရလမ်းအဲ့ဒီပြည်တော်စုရထွက်ရလမ်းဆိုတာစစ်တပ်နိုင်ငံရေးကထွက်သွားမယ်လမ်းအဲ့ဒီလမ်းကိုရွေးပါအဲ့ဒီလမ်းကိုရွေးပါဆိုပြီးရွေးခိုင်းတာဟောတိုင်းရင်းသားတွေကလက်နက်ကင်တော်လှန်ရေးလုပ်နေတယ်ဘာလို့တော်လှန်နေရတယ်တိုင်းပြည်လုံးကိုတော်လှန်နေလို့လားရကိုရရမယ်ကိုပိုင်လွတ်လပ်ခွင့်တွေအတွက်ဒိုင်းပြည်အာဏာကိုချုပ်ကင်ပြီးလူလဲကြနေတဲ့စစ်အုပ်စုကြောင့်ပေါ်ပေါက်လာတဲ့တော်လှန်ရေးတွေပါအစဉ်အဆက်စစ်တပ်ကနိုင်ငံတော်အာဏာကိုယူပြီးတော့ဒီတိုင်းပြည်ရဲ့နိုင်ငံရေးကိုချုပ်ကင်ထားခြင်းလို့ကိုရိုးစီးပွားရှာခြင်းလို့မဟုတ်ဘူးလားလူမျိုးစုံပြည်သူလူထုကိုစစ်ကြုံပြုတ်ခြင်းလို့ပညာရေးလည်းဒီလိုပဲအမျိုးမျိုးပြောင်းလဲနေတာကိုကစစ်ကြုံပညာရေးအမြင့်မတွဲအချိန်မကြသေးလို့ပြောင်းနေတယ်လို့ပဲမဟုတ်ဘူးလားပြောကြတယ်အာဆီယံအဖွဲ့အစည်းကြီးအဲ့ဒီအာဆီယံအဖွဲ့ကြီးအစည်းကြီးကလက်တလောပြဿနာဖြေရှင်းရေးလုပ်နေရင်ဒီတိုင်းပြည်ဟာအခုတည်းပိုဆိုးသွားလိမ့်မယ်တဲ့ဒီနိုင်ငံတွင်းမှာလဲဘာထုလို့လဲလူတော်များများကကုတ်ပြီးသားစုလက်တလောပြဿနာပြည်လဲရေကိုပဲဖြေရှင်းနေကြတော့ဒီလောက်ကဘာလုံးကြီးပေါ်မှာနွားချီရခွဲလောက်ထဲကအာနာရှင်စနစ်ကြီးဒီနိုင်ငံမှာလာပြီးတောင်းတင်းနေရောကြားလာတော့လူမျိုးစုံပြည်သူလူထုကလက်မခံဆန့်ကျင်ကန့်ကွက်ဘာလုပ်တယ်လဲလက်နဲ့အာကိုနဲ့အာနာပြန်သိမ်းတယ်ဒါ88ခုနှစ်ကနောက်တော့မလိုင်းဘုံတွေကတရားလုံးတွေပဲစားတော့မလို့အပြောတွေနဲ့အဆိုတွေနဲ့အချိန်ဆွဲလာပြီးထွက်လာတော့2008ဖွဲ့စည်းပုံအခြေခံဥပဒေနေရှိလာများစူးစမ်းလိုက်ကြတာဘု து အတွက်လဲဆိုတော့အဲ့ဒီတော့တတ်မလို့ခေါ်ခံသေးတာပေါ့ဗျာအတတ်မလို့ကိုပြန်ပြီးဆွဲထားတဲ့စစ်ကောင်းဆောင်တွေအတွက်ဖြစ်နေတယ်အဲ့ဒီအခြေခံဥပဒေကပြောလိုက်ရင်တော့ဒီမိုကရေစီဆိုတာဘလို့ဘာညာအာဏာဆိုတာပြည်သူလူထုစီကနေဆင့်သက်လာပြီးအဲ့ဒါလိုအပြောမျိုးတွေနဲ့အဲဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကြီးထွက်လာတော့ဘာဖြစ်သွားလဲအခုနပြည်သူစီကဆင့်သက်လာတယ်ဆိုတဲ့နိုင်ငံတော်အာဏာဘယ်ရောက်သွားလဲအဲဒီစစ်ကောင်းဆောင်အဲ့ဒီစစ်ကောင်းဆောင်တွေရဲ့စစ်ပေါင်းပြီးဘေးအိမ်ထဲရောက်သွားတော့ပေါ့စကားရှိမှဆိုလို့ဖြတ်ပြောအောင်မယ်25ရာခိုင်နှုန်းတော်စစ်တပ်ကိုယ်စားလှယ်တွေလွတ်တယ်တဲ့ဝင်ပြီးတော့ထိုင်နိုင်တဲ့ဒီမိုကရေစီအစိုးရခေတ်ဘာတွေပြောင်းလဲလာတယ်လဲစီးပွားကျန်းမာကိုဗစ် -19 ကာကွယ်မှုနောက်တန်တမန်ရေးရဘာတွေတိုးတက်လာတယ်လဲဆိုတာအကုန်သိတဲ့လူတွေကြီးပဲဒါပေမဲ့2020ရွေးကောက်ပွဲစစ်တပ်ကိုအားကိုးထားတဲ့ပါတီနဲ့စစ်တပ်ကအားကိုးနေတဲ့ပါတီရွေးကောက်ပွဲမနိုင်တဲ့အခါကြတော့မဲစရင်မှားပါတယ်ဆိုပြီးအာဏာပြန်သိမ်းတာပေါ့ငါကိုကလေးကဖင်ခုထိုင်ထားတဲ့2008ဖွဲ့စည်းပုံကိုစစ်ဖက်နဲ့နင်းပြီးတော့ကိုအာဏာသိမ်းပြတာဒါကြောင့်နိုင်ငံတကာကပြောကြတာတရားမဝင်အာဏာသိမ်းမှုအကုန်လုံးတလွဲတွေကြီးပဲ
ကိုဗစ် -19 ကာလမှာတော့မှအပြည့်25ရာခိုင်နှုန်းပါတဲ့အရသာအစိုးရကတိုင်းပြည်ကိုလူမျိုးစုံပြည်သူလူထုကိုစီးပွားရေးကိုကမမဖြစ်အောင်ကိုထိန်းခဲ့တာတကဘာလုံးလူလိတ်ခန်းနေရတဲ့ဒီကယုတ်ဝဆုကိုအတူတူကြော်ဖြတ်လာခဲ့ချိန်မှာအာဏာသိမ်းလိုက်တာဆိုတော့ဒီဒီမိုကရေစီရေမျှော်လင့်ချက်တွေကိုစည်းနဲ့ပြည်သူလူထုကိုကိုမိသားစုလိုသဘောထားပြီးကိုချင်းစာပေးကြည့်စမ်းပါခုတော့ဖြင့်ကိုချင်းစာနားလည်မှုမရှိပဲအာဏာသိမ်းမှုဆန့်ကျင်တဲ့ပြည်သူလူထုတွေကိုအတားကိုရှည်တန်းတင်ပြီးလက်နဲ့အားကိုနဲ့ဖြည့်ဆင်းနေတော့ဘွဲတွေအရှိကြီးရတော့တာပဲပါတဲ့တရားမဝင်အာဏာသိမ်းအကြမ်းဖက်စိတ်အုပ်စုကဲအဲ့မှာကြည့်လိုက်ဦးနားထောင်လိုက်ကြအောင်အချက်လက်တွေကိုရေးမှတ်ခြင်းနဲ့ဆိုရင်ရေးမှတ်ထားကြအောင်ပြီးခဲ့တဲ့2020ခုနှစ်နိုဝင်ဘာ10ရက်နေ့ကပြုလုပ်ခဲ့တဲ့ရွေးကောက်ပွဲမှာပြည်ထောင်စုဆင့်လွှတ်တော်ကိုယ်စားလှယ်တွေမှာဆန္ဒမဲပေးခွင့်ရှိသူ38တန်း2000ကျော်ရှိခဲ့ပြီးပြည်သူ့လွှတ်တော်မှာလာရောက်ဆန္ဒမဲပေးသူ28တန်း5000ကျော်ရှိတာကြောင့် 87.89 ရာခိုင်နှုန်းနဲ့ခိုင်လုံမဲ96.64ရာခိုင်နှုန်းဖြစ်တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။နိုင်ငံတော်မဲဆန္ဒနဲ့စုစုပေါင်း1180ခုရှိခဲ့ပြီးစုစုပေါင်း1119နဲ့ကျင်းပနိုင်ခဲ့တယ်လို့ NLD ပါတီအနေနဲ့မဲဆန္ဒနဲ့920မှာအနိုင်ရရှိခဲ့တာကြောင့်ထောက်ခံမှု 82.4 ရာခိုင်နှုန်းရရှိခဲ့တယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြပါတယ်။ကြားရမြင်တဲ့အတိုင်းဒါကကဘာတိရွေးကောက်ပွဲကိုနိုင်ငံတကာကလည်းကန့်ကွက်စရာမရှိလက်ခံထားတဲ့အသိမှတ်ပြုထားတဲ့ရွေးကောက်ပွဲရလက်ပဲဒါကိုလက်မခံမနဲ့မဲစရင်မှားရွေးမှုဆိုပြီးအာဏာသိမ်းတယ်အနေရပါတီခေါင်းဆောင်တွေပြည်သူကိုယ်စားလှယ်တွေကိုဖမ်းဆီးထောင်ချတချို့ထောင်ဒဏ်ဆိုပြီးတော့အနှစ်30-40ရာကျော်ထောင်ချပြစ်တောင်းလို့ရှိတယ်ယုံတွေအိမ်တွေချိတ်ပိတ်တိတ်စီဟောအခုရွေးကောက်ပွဲတဲ့အစ်စ်တဲ့